မင်္ဂလာပါရှင်။တန်လွင်ထိုင်းရဲ့ဧပြီလ1ရက်နေ့ည7နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမယွန်ကြည်ပြပါ။ဒီကနေ့ညပိုင်းထုံးလွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့ဓမ္မသက်ရွာမိလောင်မှုအတွင်ဒေသခံတဦးမိလောင်သေဆုံးဆိုတဲ့သတင်း။တနင်္လာနေ့မှာ PDF ကင်းစခန်းအလင်းငိုက်တိုက်ခိုက်ခံရပြီးရဲဘော်2ဦးကြာဆုံးဆိုတဲ့သတင်းတွေနဲ့အတူမွန်ဒေသမှာအပူချိန်မြန်မာနေလို့အပူရှမ်းအနေနဲ့အထူးသတိထားနေထိုင်ကြဖို့တိုက်တွန်းထားတဲ့သတင်းမွန်ပြည်တီထောင်မယ်လို့မွန်ပြည်သက်ပါတီ AD ကျင်းညာဆိုတဲ့သတင်းအပြင်နိုင်ငံတကာသတင်းတွေမှာတော့တူရကီဒေသအတွင်းရေကောက်ပွဲတွေမှာအတိုက်ခံတွေအနိုင်ရခဲ့တဲ့သတင်းနေတန်ယာဟုကိုဖျောက်ချဖို့အစ္စရေးနိုင်ငံသားထောင်နဲ့ချီဆန္ဒထုတ်ဖော်ဆိုတဲ့သတင်းအပြင်အာနာသိန်းကာလာတပ်ဖြတ်ဖမ်းဆီးခံရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းတွေကိုတင်ဆက်ပေးတော့မှာပါမွန်ပြည်နယ်ကြိုင်မြို့မြို့နယ်ဂျိုင်းမြစ်ရဲ့တောင်ဘက်မှာရှိတဲ့တမတက်ရွာမိလောင်မှုအတွင်ပျောက်ဆုံးနေတဲ့အမျိုးသားတဦးမိကျွမ်းသိမ်းဆုံးခဲ့ရတယ်လို့မြေပြင်ကူညီကယ်ဆယ်ရေးသမားတွေစီကသိရပါဗျ။တမတက်ရွာကိုစစ်ကောင်စီရဲ့ကြီးရည်လေတပ်တွေကနေလက်နက်ကြီးအမြောက်တွေနဲ့ပစ်ခတ်မှုကြောင့်မတ်လ29ရက်နေ့ညနေ3နာရီဝန်းကျင်မှာအရသားနေအိမ်တွေအပေါ်ကြားရောက်ပောက်ကွဲကနေအိမ်300ကျော်မိလောင်ပျက်စီးခဲ့ရတာပါ။အဲ့ဒီနောက်ပိုင်းဓမ္မသက်ရွာကိုစစ်ကောင်စီကနေ့စဉ်ရက်ဆက်လက်နက်ကြီးပစ်ခတ်မှုတွေဆက်ရှိနေပြီးဓမ္မသက်ရွာနဲ့အနီးနားရှိပြည်သူတွေဟာဘေးလွရာထွက်ပြေးတန်းရှောင်ခဲ့ကြသလိုနေအိမ်ဆောင်ရင်ရွာမှာကြံခဲ့တဲ့သူတို့လည်းရှိနေတာပါမတ်လ31ရက်နေ့ကဒေသတွင်းလူမှုကယ်ဆယ်ရေးအဖွဲ့ရဲ့ရှာဖွေမှုအရဓမ္မသက်ရွာ5လမ်း6လမ်းကြားကမီးလောင်ပြာကျခဲ့တဲ့အိမ်တအိမ်ရဲ့အိမ်သာခန်းထဲမှာမီးလောင်ကျွမ်းပြီးသေဆုံးနေတဲ့အမျိုးသားတဦးကိုတွေ့ရှိခဲ့တာပါသိဆုံးသူဟာအသက်50ဝန်းကျင်အမျိုးသားတဦးဖြစ်ပြီးမတ်လ29ရက်နေ့မီးလောင်မှုအတွင်းသေဆုံးခဲ့ရတာလို့မြေပြင်ကယ်ဆယ်ရေးလုပ်နေတဲ့ဒေသခံတဦးကပြောပါတယ်။ဧပြီလ1ရက်နေ့မှာတော့သေဆုံးသူကိုဒေသတွင်းလူမှုကယ်ဆယ်ရေးအဖွဲ့တွေကကော့ပလိုင်ကျေးရွာတုတ်တံမှာတကြိုပေးပြီးသွားပေမဲ့သေဆုံးသူရဲ့မိသားစုဝင်တွေနဲ့ဆက်သွယ်မရတဲ့အတွက်ဘသူဘယ်ဝါဆိုတာကိုမသိရသေးဘူးလို့ဆိုပါတယ်။လက်ရှိမှာဂျိုင်းမြေအတွင်းစစ်ကောင်စီရေးတပ်နဲ့စစ်သင်းမော့ကနေလက်နက်ကြီးပစ်ခတ်မှုတွေ၊လေကြောင်းပစ်ခတ်မှုတွေကြောင့်ရွာထဲမဝင်ရဲသလိုတောင်ချင်းနဲ့ကြောက်ကူအောင်မှာစစ်ရှောင်ဒေသခံ200ဝန်းကျင်ကျန်ရှိနေသေးတယ်လို့ပြောပါတယ်။စစ်ကောင်စီရဲ့နည်းမြေရဲစခန်းအသိမ်းခံရတဲ့ကော်ဘိန်၊ကော်ပေါက်ကျေးရွာဘက်မှာလည်းဧပြီ1ရက်နေ့မနက်ပိုင်းကနေနေ့လယ်ပိုင်းထိ3ချိန်ထပ်မံလေကြောင်းပြန်တမ်းမှုရှိပြီးလက်နက်ကြီးပစ်တံတွေကြားနေရတယ်လို့ဒေသခံတွေထံကနေသိရပါတယ်။ပြီးခဲ့တဲ့မတ်လ25ရက်နေ့ကကော်ဘိန်နယ်မြေရဲစခန်းကိုမွန်ကရင်နဲ့ PDF ပူးပေါင်းအဖွဲ့တွေသိမ်းပိုက်ပြီးချိန်ကတည်းကစစ်ကောင်စီတပ်ဟာအနီးအနားရှိကျွေးရွာတွေကိုကြီးရည်လေတပ်တွေကနေလက်နက်ကြီးနဲ့ဘုံကျဲတိုက်ခိုက်မှုတွေနေ့စဉ်ရက်ဆက်ပြုလုပ်နေတာပါ။ဒါကြောင့်ဂျိုင်းမြစ်ရဲ့တောင်ဘက်မှာရှိတဲ့ရမဝတီကားလမ်းပေါ်ကကော်ဘိန်၊ကော်ပေါက်၊ဖျားကြီး၊ဓမတ၊တန်ကလောင်၊တရနာနဲ့ကော့တက်စတဲ့ကျေးရွာနေပြည်သူထောင်ချီဘေးလွရာကိုထွက်ပြေးတန်းရှောင်နေကြရပါတယ်။နေရစွန့်ခွာထွက်ပြေးတန်းရှောင်နေရတဲ့စစ်ရှောင်ပြည်သူတွေဟာအခြေခံစားစရာတွေအပါအဝင်လူသားချင်းစာနာမှုအကူအညီတွေလိုအပ်လျက်ရှိတယ်လို့စစ်ရှောင်ရေးကူညီသူတွေထံကနေသိရပါဗျ။တနင်္လာနေ့တိုင်းတနင်္လာနေ့မြို့နယ်တမုတ်ချုံကျေးရွာမှာရှိတဲ့ PDF ကင်းစခန်းတစ်ခုအလင်းငိုက်တိုက်ခိုက်ခံရတာကြောင့် PDF ရဲဘော်2ဦးကြာဆုံးခဲ့တယ်လို့ပြည်သူ့ကာကွယ်ရေးအဖွဲ့တွေထံကနေသိရပါဗျ။ပြီးခဲ့တဲ့မတ်လ30ရက်နေ့မနက်6နာရီအချိန်ခန့်မှာတမုံချုံကျေးရွာမှာရှိတဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့ကင်းစခန်းငယ်တစ်ခုကိုစစ်ကောင်စီတပ်ကအင်အားအလုံးအရင်းနဲ့ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တပ်အင်အား30ကျော်ပါတဲ့စစ်ကောင်စီတပ်ဟာ PDF ကင်းစခန်းကိုအင်အားအလုံးအရင်းနဲ့ဝင်ရောက်ပိတ်ဆို့တိုက်ခိုက်ခဲ့တဲ့အတွက် PDF ရဲဘော်2ဦးအဖမ်းဆီးခံလိုက်ရတာပါ။စစ်ကောင်စီတပ်ဟာဖမ်းဆီးခံရတဲ့ PDF ရဲဘော်2ဦးကိုနှင်းပန်းနှိပ်စက်တပ်ဖြတ်ခဲ့တဲ့အပြင်ဒရုန်းနဲ့ဆင်းတဲ့ဆက်ဆက်ပစ္စည်းအများအပြားဆုံးရှုံးခဲ့တယ်လို့တနင်္လာနေ့ပါကဖပြန်ကြားရေးတာဝန်ခံကတန်လွင်ထိုင်းကိုပြောပါတယ်။အဲဒီနောက်ပြည်သူ့ကာကွယ်ရေးအဖွဲ့တွေကအင်အားအလုံးအရင်းနဲ့ကြာဆုံးသွားတဲ့ရဲဘော်တွေရဲ့အလောင်းကိုသွားပြန်ယူရာနှစ်ဖက်အပြန်အလှန်ပြစ်ခတ်မှုဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကစုပ်ပြေးသွားတဲ့အတွက်အလောင်းပြန်လည်ရရှိခဲ့တယ်လို့ဆိုပါတယ်။ဒီကနေ့မှာတော့စစ်ကောင်စီတပ်စစ်ကြောင်းနှစ်ကြောင်းဟာတမုတ်ချုံကျေးရွာတစ်ဝိုက်မှာနယ်မြေရှင်းလင်းရေးတွေဇက်တိုက်လှုပ်ဆောင်နေပြီးစစ်ကြောင်းထိုးနေတယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ပြောပြချက်အရသိရပါဗျ။ထပ်မံပြီးစစ်ကောင်စီအာဏာသိမ်းထားတဲ့1153ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စာရင်းကိုတင်ဆက်ပေးပါမယ်။
အာနာသိန်းစစ်ကောင်စီကြောင့်နိုင်ငံအဝန်းမှာအာနာသိန်းမှုဖြစ်ခဲ့တဲ့1153ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ 4,800 ဦးထိရှိလာပြီးဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံထားရသူ 26,462 ဦးရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာသူ 6,192 ဦးရှိလာပြီးဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေအတွင်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ69ဦးရှိကဖမ်းဆီးခံထားရသူ100ကျော်မှ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီအစီအစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။အလင်းညိုရာဒီဥတို့ကြောင့်မွန်ပြည်နယ်မှာအပူချိန်တွေတိတိတသားမြင့်တက်လာတဲ့အတွက်ပြည်သူတွေအနေနဲ့အပူရှမ်းအန်ရဲ့အထူးသတိထားနေထိုင်ကြဖို့ဆရာဝန်တွေကတိုက်တွန်းလိုက်ပါတယ်။ဒီသတင်းကိုအေမီယောင်ကတင်ဆက်ပေးထားပါတယ်။ပြီးခဲ့တဲ့မတ်လနောက်ဆုံးပတ်ကစတင်ကမွန်ပြည်နယ်ရဲ့မြို့နယ်အများစုမှာနေ့အပူချိန်တွေပုံမှန်မြင့်တက်လာပြီးအမြင့်ဆုံးအပူချိန်တွေဖြစ်တန်ချိန်သစ်တင်တာတွေရှိခဲ့တာပါ။မိုးလီဝသနဲ့ဇနပေဒညွှန်ကြားမှုဦးစီးဒနာရဲ့မတ်လ26ရက်နေ့သူပြင်ချက်တွေကမော်လမြိုင်ဟာနှစ်ပေါင်း82နှစ်အတွင်းအမြင့်ဆုံးပူချိန် 39.8 ဒီဂရီစင်လီဂရိတ်အထိစံချိန်သစ်တင်ခဲ့တယ်လို့သိရပါတယ်။လာတူရေမြုပ်နယ်ကနေနှစ်ပေါင်း60အတွင်း 39.5 ဒီဂရီစင်လီဂရိတ်အပူချိန်စံချိန်တင်ခဲ့တယ်လို့မူရုံမြုပ်နယ်က 39.2 ဒီဂရီစင်လီဂရိတ်အထိနှစ်ပေါင်း40အတွင်းအမြင့်ဆုံးအပူချိန်ဖြစ်ပေါ်ခဲ့တာပါ။ဒီသတင်းမှာပူချိန်တွေတိတိတသားမြင့်တက်လာမှုနဲ့အတူတက်ရွယ်ကြီးရင်သူတွေဒီပူတွေသွာလာလှုပ်ရှားသူတွေနဲ့ကလေးငယ်တွေမှာပူရှက်တဲ့လက္ခဏာကိုခုနောက်ပိုင်းတွေ့ရှိမှုများလာတာပါအခုတွေ့ရှိရတဲ့ပူရှက်လက္ခဏာတွေထဲမှာတော့ရှားနာတာနှာစီးချောင်းဆိုးဖြစ်တာလက်ဝန်းနာတာခေါင်းကိုက်တာတွေပြီးအဲ့ဒီယောဂါတွေနဲ့တွဲပြီးဝမ်းကိုက်တာဝမ်းပြောက်ဝမ်းလျှောဖြစ်တာတွေကတွေ့လာရတယ်လို့ဆရာဝန်တွေရဲ့ပြည့်ပြည့်ချက်ရသိရပါတယ်ဆရာဝန်တို့ကတော့ဒီရက်ပိုင်းတွင်ပူချိန်ပြင်းထန်တာကြောင့်ပူရှက်တဲ့လက္ခဏာကိုစိုးစိုးရွားရွားတွေ့လာရသလိုလူငယ်တွေမှာအဖြစ်များပေမဲ့တကြီးပိုင်းတွေကတော့ရောဂါပိုပြင်းထန်တယ်လို့တန်လွင်တိုင်းကပြောပါတယ်ဒီရက်ပိုင်းတော့ဟိုအပူချက်အရင်ပြင်းနေတယ်ဟိုပုံမှန်ပြင်းနေကြတဲ့ဟိုစိုးစိုးရွားအပူချက်လက္ခဏာတော့ပြင်းနေပြည်တယ်အဲခေါင်းကိုက်တာတွေစိုးစိုးရွားဖြစ်တယ်တက်ကြီးရွယ်တွေမှာလည်းသူကရည်တဲ့ခံကြောင်ပြီးတော့မူလဲတာသတိလက်တာတွေဖြစ်တယ်ဖြစ်များတော့အခုချိန်ကတော့လူငယ်တွေလုံးလုံးနဲ့တို့အပြင်သွားလို့ရတာပိုဖြစ်များတယ်ဒါပေမဲ့ရောဂါပြင်းနေတာကြောင့်တက်ကြီးပိုင်းတွေမှာပိုပြင်းထန်တယ်အဲတက်ကြီးပိုင်းကအိမ်မှာနေနေလို့လည်းအပူရှက်လက္ခဏာတွေပြီးတော့တက်ကြီးပိုင်းမှာပူပြင်းတက်နေဆုံးဆုံးရှိသွားပြနိုင်တယ်။ပြီးသူတွေအနေနဲ့အပူရှက်တဲ့လက္ခဏာဖြစ်ပေါ်လာပါကနှိစရာဆေးရုံစည်းကမ်းတွေမှာချိန်ပြီးပြတ်သားပြီးကုသမှုခံယူဖို့လိုအပ်သလိုချိန်ပြီးကုသဖို့မခံယူပါကအသက်ဆုံးတဲ့အထိဖြစ်လာနိုင်တယ်လို့သူကဆက်ပြောပါတယ်။ဒါ့အပြင်ပြီးခဲ့တဲ့နှစ်တွေတုန်းကလည်းအပူချိန်ပြင်းထန်ပြီးအပူရှက်ကတည်ဆုံးခဲ့တဲ့ဖြစ်စဉ်တွေလည်းရှိခဲ့တာကြောင့်ပြီးသူတွေအနေနဲ့အပူချိန်ပြင်းထန်တဲ့အချိန်မှာသတိထားနေထိုင်ဖို့ဆရာဝန်တွေကတိုက်တွန်းတာပါ။ပူချိန်ပြင်းထန်မှုကြောင့်အပူရှက်တာတွေမဖြစ်စေဖို့အတွက်နေအောင်ကြီးနဲ့ဓာတ်ရိုက်ထိတွေ့ပြီးအချိန်ကြာကြီးမနေဖို့မနက်စင်တားကြီးနောက်ပိုင်းတွေမှာရေမချိုးဖို့ဟူဆုပ်တဲ့ဝက်စားတွေမွေးစင်ဖို့နဲ့ချွေးထွက်သူတွေအနေနဲ့ချက်ချင်းအေးခဲတဲ့ချိုးရည်တွေကိုမတောက်သုံးဖို့ဆရာဝန်ကပြောပါတယ်။ဟင်းနီညိုရာသီဥတုဟာလူရာသီကာလရှည်လျားတာအပူချိန်မြင့်မားတာစိုက်ပျိုးရေရှားပါမှုတောက်သုံးရေမလုံလောက်တာကျန်းမာရေးဆိုင်ရာပြဿနာတွေစူးစူးရွရွဖြစ်နိုင်တယ်လို့သုတေသီကြီးကသတိပေးထားပါတယ်။တိုင်းသားလူမျိုးတွေရဲ့အမျိုးသားတန်းတူရေးနဲ့ကိုပိုင်ပြဌာန်းခွင့်ကိုအပြေးဝအာမခံတဲ့ပြည်နယ်တွေ Federal Unit တွေနဲ့ဖွဲ့စည်းထားတဲ့ Federal Democracy ပြည်ထောင်စုအတွင်းမွန်ပြည်တည်ထောင်သွားမယ်လို့မွန်ပြည်သက်ပါတီ AD ကကြေညာလိုက်ပါတယ်။ဒီသတင်းကိုချီလီကတင်ဆက်ပေးထားပါတယ်။မွန်ပြည်သက်ပါတီ AD ကနိုင်ငံရေးယက်တီချက်တူညီတဲ့ဖွဲ့စည်းတွေအားလုံးနဲ့အတူတကွလက်တွဲပြီးမျှော်မှန်းတဲ့ကိုပိုင်ပြဌာန်းခွင့်အပြေးအဝရှိတဲ့ Federal Democracy ပြည်ထောင်စုဖော်ဆောင်နိုင်ဖို့နိုင်ငံရေးယက်တီချက်ဥတီချက်တွေကိုဧပြီလ၁ရက်နေ့မှာထုတ်ပြန်လာတာပါ။ဥတီချက်တွေထဲမှာဆရာနာရှင်စနစ်အပါအဝင်အနာရှင်ဟူသမျှတိုက်ဖျက်ရေးနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဖြတ်သိမ်းရေးအပါအဝင် Federal Net Democracy စနစ်ကိုအခြေခံပြီးတိုင်းရင်းသားလူမျိုးတွေရဲ့ကိုပိုင်ပြဌာန်းခွင့်အပြေးအဝရှိတဲ့ Federal ပြည်ထောင်စုတည်ဆောက်သွားဖို့ပါဝင်ပါတယ်။ဒါအပြင်မွန်လူမျိုးတွေကြားစီလုံးညီညွတ်ရေးနဲ့လူမျိုးပေါင်းစုံချစ်ကြည်ညီညွတ်ရေးကိုတည်ဆောက်သွားဖို့နဲ့မွန်လူမျိုးတွေအပါအဝင်အခြားလူမျိုးတွေရဲ့တန်းတူအခွင့်အရေးနဲ့ကိုပိုင်ပြဌာန်းခွင့်အပြည့်အဝရှိတဲ့မွန်ပြည်ကိုတည်ဆောက်သွားဖို့မွန်ပြည်သက်ပါတီ AD ကဆိုပါတယ်။ဟိုကျွန်တော်တို့နားလေပေါ့နော်ကျွန်တော်မွန်ပြည်သူလူထုတက်လုံးပေါ့နော်ကျွန်တော်မွန်ပြည်သူလူထုတက်လုံးရည်မှန်းချက်ကဒီမွန်တို့ကျွန်မမွန်တို့ဖန်တီးနိုင်ခွင့်ရှိတဲ့ဒီမွန်ပြည်တည်ဆောက်ရေးပဲဖြစ်တယ်ပေါ့နော်ကျွန်တော်ဒီကကစစ်မှန်တဲ့ပြည်ထောင်စုအထက်ကပါစစ်မှန်တဲ့ပြည်ထောင်စုအထက်ကမွန်ပြည်ဟိုပေါ်ထွန်းရေးပဲဖြစ်တယ်။ကျတော့ဒီအမြင်တွေကဒီမွန်ပြည်ပါတီ AD ရဲ့မြောက်မှန်းတဲ့မြောက်မှန်းချက်ရည်မှန်းတဲ့ရည်မှန်းချက်ပန်းတိုင်နဲ့ဟိုအတူတူပဲလို့ကျွန်တော်မြင်ပါတယ်။
နိုင်ငံရေးရည်တည်ချက်တွေမှာတော့NCA စာချုပ်အပေါ်အခြေခံတဲ့နိုင်ငံရေးဆွေးနွေးမှုမှန်သမျှကိုလက်မခံသလိုနှစ်ထောင်ချပ်ဖွဲ့စည်းပုံအခြေခံဥပဒေကိုအသက်ပြန်သွင်းမှုကြိုးပမ်းမှုမှန်သမျှကိုစန့်ကျင်သွားမှာဖြစ်ပြီးအနာဂတ်နိုင်ငံရေးမှာစစ်တပ်ပါဝင်ခွင့်မရှိစေရဘူးလို့ဆိုပါတယ်။ဒါအပြင်နိုင်ငံရေးအခွင့်အထူးခံတွေအချင်းချင်းကြားပြုလုပ်တဲ့ဖယ်နိုင်ငံရေးအာဏာခွဲဝေမှုပေါ်
တဖက်မှာတိုင်းသားတော်လှန်ရေးအဖွဲ့အစည်းတွေနဲ့ຫນွေဥတော်လှန်ရေးမှာနီလန်းပေါင်းစုံနဲ့ခုခံတော်လှန်နေကြတဲ့စုဖွဲ့တွေအားလုံးလက်ခံပါဝင်နိုင်မယ်နိုင်ငံရေးဆွေးနွေးအခြေရှာမှုတွေမှာပူးပေါင်းမှာဖြစ်တယ်လို့ကမ္ဘာကူလသမဂ္ဂနဲ့အာဆီယံရဲ့မြန်မာအရေးအဖြေရှာရေးမှာလည်းညှိနှိုင်းပါဝင်သွားမယ်လို့မွန်ပြည်သက်ပါတီအေဒီကဆိုပါတယ်လုပ်ငန်းစဉ်တွေအကောင့်ထဲပေါ်နိုင်ဖို့
ဆရာနာရှင်ကိုစကျင်နေတဲ့အဖွဲ့အစည်းအလုံးနော်လက်နက်ကန်အဖွဲ့အစည်းရောလက်နက်ကန်မဟုတ်တဲ့အဖွဲ့အစည်းနဲ့လက်ကျွန်တော်တို့ဟိုဆိုင်ဆိုင်ကန်တာတွေပေါ့နော်ပူပေါင်းဆောင်ရွက်တော့မှာဖြစ်တယ်လို့ကျွန်တော်တို့ရဲ့ဒီတိုင်းဒါလက်နက်ကန်အဖွဲ့အစည်းများပေါ့နော်ဒါပြီးနောက်ပြီးတော့ဒီဒီမိုကရက်တစ်အဖွဲ့အစည်းများတို့ပြီးအန်ယူဂျီနဲ့ကန်ယူနဲ့အစားတွေအခြားတိုင်းတော့မှာမဖြစ
ပြည်ထောင်စုဂျာကလာအုပ်ချုပ်ရေးအစီအမံရေးဆွဲကောင်ထေဖော်ရာတွေကိုမွန်ပြည်သက်ပါတီအေဒီကလှုပ်ဆောင်သွားဖို့ရှိနေတာပါစစ်ကောင်စီကိုဖယ်ရှားပြီးဒေါ်လာရင်းအင်အားစုအားလုံးပါဝင်တဲ့အသွင်ကူပြောင်းရေးကာလပြည်ထောင်စုနဲ့ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲပြဋ္ဌာန်းပြီးအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေအရရွေးကောက်ပွဲကျင်းပကအသွင်ကူပြောင်းကာလပြည်ထောင်စုနဲ့ပြည်နယ်
ဒီမိုကရေစီရဲ့မြို့သားတန်းတူရဲ့နဲ့ကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့ မွန်ပြည်သက်ပါတီအေဒီဟာဒီမိုကရေစီရဲ့မြို့သားတန်းတူရဲ့နဲ့ကိုပိုင်ပြဋ္ဌာန်းခွင့်အပြည့်အဝရှိတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနဲ့မွန်ပြည်ပေါ်ထွန်းရေးအတွက်အထက်ဖော်ပြပါအချက်တွေအကောင့်ထဲပေါ်နိုင်ဖို့တော်လိုင်းအင်အားစုတွေနဲ့ပူးပေါင်းညှိနှိုင်းလှုပ်ဆောင်သွားမယ်လို့ထုတ်ပြန်ထားပါတယ်။မွန်ပြည်သက်ပါတီကနေခွဲထွက်ထားတဲ့မွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြတ
နိုင်ငံငါသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။တူရကီနိုင်ငံမှာအတိုက်ခံပါတီဟာအထူးမြို့တွေဖြစ်တဲ့အစ္စတန်ဘူနဲ့အန်ကာရာတို့မှာရွေးကောက်ပွဲအနိုင်ရရှိခဲ့တယ်လို့သိရပါဗျ။ဒီသတင်းကိုကိုတီဟာကတင်ဆက်ပေးထားပါဗျ။လက်ရှိသမ္မတအာဒိုဂန်ဟာတတိယအကြိမ်သမ္မတသက်တမ်းတည်ကြခဲ့ပြီးနောက်တနင်္လာနေ့ခင်မှာပဲအဲဒီမျိုးတွေကိုပြန်လည်ထိန်းချုပ်ဖို့မျှော်လင့်ထားပေမယ့်အခုရေကောက်ပွဲရလဟာသူ့အတွက်တည်တာတဲ့ထုံးနှက်ချက်တစ်ခုဖြစ်လာတာပါသူကြီးပြင်းခဲ့တဲ့မျိုးဖြစ်ပြီးမျိုးတော်ဝင်လည်းဖြစ်ခဲ့တဲ့အစ္စတန်ဘူမျိုးမှာရွေးကောက်ပွဲအနိုင်ရရေးအာဒိုဂန်ကိုယ်တိုင်ဦးဆောင်ပြီးမဲဆွဲခဲ့တာဖြစ်ပေမဲ့အရင်ရွေးကောက်ပွဲမှာအနိုင်ရဘူးလေအီမာမိုဂူကအတိုက်ခံပါတီ CHP အတွက်ဒုတိယမြောက်အောင်ပွဲရယူခဲ့တာဖြစ်ပါတယ်လူ16တန်းနီးပါးရှိတဲ့တူရကီရဲ့မီဂါစီးတီးမြို့မှာခေတ်သစ်တစ်ခေတ်ဖြစ်လာစီရမယ်လို့အာဒိုဂန်ကကြေညာပေးခဲ့ပေမဲ့အစ္စတန်ဘူမြို့ရဲ့လက်ရှိမြို့တော်ဝန်ဟာသမ္မတရဲ့ AK ပါတီကိုယ်စားလှယ်လောင်းထံမဲဆေးရခိုင်နှုန်းအသာနဲ့အနိုင်ရမယ့်လမ်းကြောင်းပေါ်မှာရှိနေတယ်လို့သိရပါဗျ။လွန်ခဲ့တဲ့21နှစ်ကအာဏာရလာတဲ့အာဒိုဂန်ရဲ့ပါတီဟာဒေသတွေရေကောက်ပွဲတွေမှာရှုံးနိမ့်ခဲ့တာအခုတစ်ချိန်ဟာပထမဆုံးအချိန်ဖြစ်တယ်လို့သိရပါဗျ။မျိုးတော်အန်ကာရာမှာလည်းတိုက်ခံကိုယ်စားလှယ်လောင်းမာဆော့ယာဖက်ကပြိုင်ဘက်ကိုအနိုင်ရကြောင်းကြေညာထားသလို CHP ပါတီဟာတူရကီရဲ့အတခြားမျိုးကြီးတွေမှာလည်းအနိုင်ရနိုင်တဲ့လမ်းကြောင်းပေါ်မှာရှိနေတယ်လို့သိရပါတယ်။အသက်80အရွယ်သမ္မတအာဒိုဂန်ကရွေးကောက်ပွဲတွေမှာသူမျှော်လင့်ထားသလိုဖြစ်မလာခဲ့ဘူးလို့ဝန်ခံထားပါတယ်။ရွေးကောက်ပွဲမဲဆွယ်ကာလမှာမစ္စတာအာဒိုဂန်ကသူ့ရဲ့သမ္မတသက်တမ်းဟာ2028ခုနှစ်မှာကုန်ဆုံးမှာဖြစ်တဲ့အတွက်ဒီမဲဆွယ်မှုဟာသူ့ရဲ့နောက်ဆုံးမဲဆွယ်မှုဖြစ်တယ်လို့ပြောထားပါဗျ။2028တူရကီရွေးကောက်ပွဲကိုအီဂရန်နဲ့မန်ဆော့ယာဘတ်တို့နှစ်ဦးလုံးရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မယ်လို့မျှော်လင့်နေကြပါဗျ။အစ္စရေးမှာဂါဇာစစ်ပွဲနဲ့ပတ်သက်ပြီးမတင်တဲ့သူတွေပုံများလာတာကြောင့်နိုင်ငံရဲ့သက်တမ်းရှိဝန်ကြီးချုပ်နေတန်ယာဟုကိုဖျောက်ချရေးလူထောင်ပေါင်းများစွာကဆန္ဒပြခဲ့ကြပါတယ်။ဒီအကြောင်းကိုတထက်ကပြောပြပေးထားပါဗျာ။ဂျေယူးစနယ်မြို့ရဲ့အဓိကတောင်မြောက်ဝေပြေးလမ်းမကိုပိတ်ဆို့ထားတဲ့ဆန္ဒပြသူတွေကိုရက်တပ်ဖွဲ့ကမိသက်ပိုက်သုံးပြီးအနံဆိုးတဲ့အေရီနဲ့လူစုကွဲအောင်လှုပ်ဆောင်ထားတာပါ။
ဆနာပြသူတွေဟာဝဉ္ဇုံနှုတ်ထွက်ပေးရင်းနဲ့ခါးသားမှာဖန်ဆီးခံထားရတဲ့တစားခင်တရားကျော်ပြန်လွတ်မြောက်ရေးအတွက်ချက်ချင်းညှိနှိုင်းပေးဖို့တောင်းဆိုခဲ့ကြပါတယ်။တဘောတူညီမှုမရပဲစစ်ပွဲကြာနေရင်တစားခင်တွေတည်ဆုံးတော့မှာကိုဆနာပြသူတွေနဲ့သူတို့ရဲ့မိသားစုတွေကစိုးရိမ်နေကြတယ်လို့မတ်တုံးတဲ့ရဲ့ညနေပိုင်းမှာလည်းအစ်ဆွေးလွှတ်တော်ရှိမှလူများပြဆနာပြခဲ့ကြပြီ။အစ်ဆွေးစစ
ဒီကနေ့မှာလာနောက်ဆုံးပတ်ကစတင်ကမွန်ပြည်သူလူထုတရားလုံးနဲ့ဂျာမနီရဲ့တိုက်ခိုက်ပြီးနောက်လုံခြုံရေးလိဟင်မှုတွေအတွက်နေတန်ယာဟုအပေါ်အဖြစ်တင်နေသူတွေလည်းရှိလာတာပါလက်ရှိအချိန်မှာတော့အစိုးရကမကျေနပ်မှုတွေပုံများလာပြီးအစိုးရဖွဲ့တွေမှာကိုယ်တိုင်ကတိမိုကရေစီရဲ့ရန်သူတွေရှိနေတယ်လို့ဆန္ဒပြသူတွေနဲ့နေတန်ယာဟုကဝေဖန်သူတွေကယုံကြည်နေတယ်လို့သိရပါတယ် လုံခြုံရေးအကြီးအကဲတွေအမှားလုံးမိခဲ့တယ်လို့ဝန်ခံခဲ့ပေမဲ့နေတန်ယာဟုကတော့သူ့မှာတာဝန်ရှိရဲ့လို့ဝန်ခံထားတဲ့အတွက်လူထောင်ပေါင်းများစွာဟာဒေါသထပ်ပြီးဆန္ဒထုတ်ဖို့ခဲ့ကြတာပါလူထောင်နဲ့ချီဆန္ဒပြနေပေမဲ့နေတန်ယာဟုကရွေးကောက်ပွဲဆော့ဆော့ကျင်းပနိုင်ခြင်းကိုပယ်ချထားပြီးဆက်လက်တိုက်ခိုက်သွားမယ်လို့ပြောထားပါတယ်ဟောမက်စ်ကိုချေမုံရေးအစ်ဆွေးနိုင်ငံသားအများစုကသဘောထားကွ
မနက်ဖြန်ဧပြီလ၂ရက်နေ့အတွက်မိုးလေဝသတရင်ကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်အနောက်မြောက်ဘက်မှလေများတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်မြောက်ဘက်မှလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ကုပြောင်းကာလာမုတ်တုံအခြေအနေမှာအလယ်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာနေ့ပူချိန်မှာဆက်လက်မြင့်တက်လာနိုင်ပါတယ်။မန္တလေး
38度39度，零下零下摄氏度，温度是19度。目前的嘛，前边的石坑镇一大半的，隔前边的路嘛，你也刮着毛铁虫原来咪，这样的大雨嘛，落大下来嘛嘞。棉花中包，毛的嘛贵呢，等你那一间有人帮忙，你要帮忙理下，等那一些妈妈上阿妈看带看来咪，来一点点洗来嘛嘞。 但论坛也，你也是那一天，那所有的人讨论模式，我继续看下看下来吧。但论坛也，昨天讨论模式个 Facebook、Telegram、YouTube、Website 呢，但论坛 application 内嘛嘞，我也要拍出来嘛嘞先，继续阿皮开下来多，继续再嘛嘞先。